အတက်ရှူလန်ချောင်းဆိုင်ရာဖြားနာမှုမြင့်တက်လာနိုင်တဲ့ပတ်သက်ပြီးကလေးသူငယ်တွေမှာနမိုနီးယားကူးစက်ခံရရတဲ့ဆိုတဲ့အခြေအနေတွေကိုတရုတ်အစိုးရအနေနဲ့အသိစိတ်အချက်လက်ထုတ်ပြန်ပေးဖို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကတောင်းခံလိုက်ပါတယ်။တရုတ်အာဏာပိုင်တွေအနေနဲ့နိုင်ငံအတွင်းမှာဖြစ်နေတဲ့အသက်ရှူလန်ချောင်းဆိုင်ရာရောဂါတွေမြင့်တက်လာမှုနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲတစ်ခုကိုလူဝီမာလာ73ရက်နေ့ကကျင်းပခဲ့တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တရုတ်အာဏာပိုင်တွေဟာ COVID-19 ကန့်သတ်ချက်တွေကိုယူသိမ်းလိုက်ပြီးတဲ့နောက်ပိုင်းတုတ်ကွေး COVID-19 ရောဂါဖြစ်စီနိုင်တဲ့အသက်ရှူလမ်းကြောင်းဆိုင်ရာ viral ဗိုးတွေအပြင်အသက်ရှူလမ်းကြောင်းဆိုင်ရာပေါက်ဆတ် viral ဗိုးတွေကြောင့်ဖြစ်ပွားတဲ့ပြဏာမှုတွေတိုးလာတယ်လို့လည်းတရုတ်အာနာနိုင်ငံကထင်မြင်ယူဆထားပါရတယ်။တရုတ်အာနာပိုင်းတွေအနေနဲ့လည်းကျမကြီးဆောင်ဆောင်မှုအသောအုံအနေနဲ့ရက်ရွာနေရတဲ့မှာရောဂါဆောက်ချက်ကြီးရှိမှုတိုးမြင့်ဖို့တွန်းနေပြီးလူနာတွေကိုစီမံခန့်ခွဲနိုင်ဖို့ကျမကြီးစနစ်ရဲ့ဆွမ်းဆောင်ကြီးကိုအားကောင်းစေဖို့အလေးပေးပြောကြားခဲ့တာလည်းဖြစ်ပါတယ်။အကပကျမကြီးအဖွဲ့ရဲ့ဗိုလ်ထုံးနေပြောကြားချက်အရကုသဆက်ရောဂါဆောက်ကြီးရဲ့အစီအစဉ်မှာပါဝင်တဲ့အဖွဲ့အစည်းတစ်ခုဟာ တယ်ပီမြောက်ပိုင်းမှာရှိတဲ့ကလေးတွေကအမျိုးပြေမသက်မနေတဲ့ကုဆတ်ယောဂပြန်လည်မှုကိုအစိအင်ခံထားတယ်လို့သိရပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတယောက်အစိုးရဟာမချတိခင်ကတည်းကထုတ်ပြန်ထားတဲ့အသက်ရှူလမ်းကြောင်းကုဆတ်ယောဂတွေတိုးမြှင့်လာမှုနဲ့သက်ဆိုင်မှုရှိမရှိရှင်းရှင်းလင်းလင်းမသိသေးဘူးလို့တဘူး HO ကပြောကြားထားပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ကတော့ကလေးကြီးတွေကြီးမှာဖြစ်ပွားနေတဲ့ကုဆတ်မှုတွေနဲ့ဆက်စပ်တဲ့ကပ်ဘေးဆိုင်ရာအချက်အလက်တွေ၊ဈေးကမ်းအချက်အလက်တွေတကယ့်ကအဖြစ်တွေကိုနိုင်ငံတကာကျန်းမာရေးညွှန်ဥပဒေရန်ရာတွေကတဆင်တောက်ခံထားတယ်လို့လည်းသိရပါတယ်။ လာရှိမှတော့အသက်ရှူလမ်းကြောင်းဆိုင်ရာပြနာမှုဘီအန်ဒီယံရှော့ချမဲအတိုင်းတာတွေကိုတရုတ်နိုင်ငံအတွင်းမှာရှိနေတဲ့ပြည်သူတွေလမ်းနာကြဖို့အကြံပြုထားသလိုထတ်ဆောင်တဲ့တရင်အချက်လက်တွေတောင်းခံထားဆဲဖြစ်တယ်လို့ WHO ကပြောကြားထားပါတယ်